အလုံးမင်းမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်ကိုယ်တိုင်ရေးထားတဲ့ငပြင်းကြီးဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးသွားပါမယ်ငပြင်းကြီးဒီဇလန်းကောင်းစဉ်ကိုမြင်လိုက်တော့အများစုကကျွန်တော်လူပြင်းတယောက်ကြောင့်ပြောပြရမယ်လို့ထင်မိကြပါလိမ့်မယ်တကယ်တော့ငပြင်းကြီးဆိုတာလူမဟုတ်ပါဘူးလူမဟုတ်ရင်ဘာကောင်ဖြစ်မလဲဆိုတာတော့ကျွန်တော်ပြောပြမယ်ဇလန်းကိုနားထောင်ရင်ကြိုတင်မှန်းဆကြည့်ထားကြပါလို့ပဲအရင်ပြောချင်ပါတယ်ဇလန်းနဲ့မှာကျွန်တော်ပြောပြရင်လည်းငပြင်းကြီးဆိုတာဘယ်အရာဖြစ်ကြောင်းပေါ်လာရင်ကိုယ့်ရဲ့မှန်းဆချက်အမှန်မှန်ကိုလည်းမှတ်ချက်လေးဝင်ပေးသွားဖို့တောင်းဆိုချင်ပါတယ်။အဲ့ဒီတုန်းကမိုးရင်းကြီးဗျ။ကျွန်တော်လှဲထဲမှာသင်္တန်းတစ်ခုတက်နေတဲ့အချိန်ပေါ့။သင်္တန်းတက်ရင်လည်းမြို့ဝကျွန်းပေါ်ဘက်ကတငယ်ချင်းနှစ်ယောက်ရခဲ့တယ်။သူတို့နှစ်ယောက်ကညီကိုဝမ်းခွဲတွေပါ။ကျွန်တော်တော့ရန်ကုန်မှာမွေးပြီးရန်ကုန်မှာပဲကြည်တယ်။အဲ့ဒီတုန်းကကျွန်တော်အသက်က19နှစ်အဲ့ဒီရွယ်တိရန်ကုန်ကလွဲလို့တခြားဘယ်မြို့မှမရောက်ဘူးသေးပါဘူးရန်ကုန်တော့ကျွန်တော်နေရဆုံးအောင်မရောက်ခဲ့ဘူးပါဘူးအဲ့ရလူကြီးတွေစိတ်မချတာရောကျွန်တော်ကိုယ်တိုင်ကလည်းတငယ်ချင်းပေါ်ပေါ်များများမရှိတော့တငယ်ချင်းနေနေခရီးထွက်တာမျိုးတခါမှမလုပ်ခဲ့ဘူးပါဘူးကျွန်တော်ဘက်မှာပထမဆုံးထွက်ခဲ့ဘူးတဲ့ခရီးကအဲ့ဒီမြို့ဝကျွန်းပေါ်သာကျွန်တော်တငယ်ချင်းနှစ်ယောက်ကြောင်းပဲစခဲ့ပါတယ်သူတို့နှစ်ယောက်ကလည်းကျွန်တော်နဲ့အသက်တူရွယ်တူတွေပါသူတို့ကတော့မှအလုတ်ကျန်းလုတ်ခဲ့ကြတဲ့ဒေါသတွေဆိုတော့ကျွန်တော်ထက်ခန္ဓာကိုယ်ပိုတောက်ပါတယ်ကျွန်တော်ရန်ကုန်သားအလုတ်ကျန်းမလုတ်ဘူးသူပြပြကျွန်တော်ခန္ဓာကိုယ်ကခက်သေးသေးခက်ပိန်ပိန်ရပါသူတို့နှစ်ယောက်တည်းကအသားညူညူခန္ဓာကိုယ်တောင့်တောင့်နဲ့ကတုံးစပင်အမြဲထားတဲ့တယောက်ကနမယကြော်ထွန်းနဲ့အရက်ကကျွန်တော်ထက်ကောင်းတလုံးသားပါတယ်နောက်တစ်ယောက်ကတော့ကြော်ထွန်းလောက်အသားမညူပြီးတော့သူကကြော်ထွန်းထက်လေးလက်မလောက်အရက်နိုင်ပါတယ်ကျွန်တော်ထပ်တော့မြင်သေးတာပေါ့လေတကယ်တော့ရောက်ထဲမှာတော့ကျွန်တော်ကအရက်ပူဆုံးနဲ့ခန္ဓာကိုယ်အသေးဆုံးပြီးတော့လူကဖြူပက်ဖြူရော်နဲ့လေတိုက်ရင်တော့လဲတော့မယ်ပုံမျိုးအော်မေ့တော့မလို့နောက်တစ်ယောက်နာမည်ကဝင်းအောင်နဲ့တနေ့တော့သင်တန်းဆရာမကိုဝင်နေစီလားစီဖြစ်လာတော့ကလေးမီးဖွားဖို့ဆိုပြီးသင်တန်းကိုနှစ်ပတ်လောက်ပိတ်လိုက်ပါတယ်ဒီလိုသင်တန်းရရှိပိတ်တော့ရန်ကုန်ရောက်တာလဲ9လလောက်ရှိနေပြီးရွာလွန်းနေတယ်ကျွန်တော်တကယ်ချင်းတစ်ယောက်ကကျွားကိုအလဲပြန်မယ်တကယ်ကယ်လောက်ပါတော့တယ်ကျောထုံနှစ်ပတ်တောင်ပိတ်တာဆိုတော့ငါရွာပြန်ခြင်းနဲ့ကွာမင်းရောအေးငါလည်းရွာကောင်းပါလေလွမ်းနေပြီကွာဒီနေ့ဒီနေ့ဖုန်းနဲ့ပဲလွမ်းတည်နေရတာအားမရတော့ဘူးမင်းကလည်းအိမ်တော့လွမ်းနေမရှိဘူးဒီကောင်းပါလေးပဲလွမ်းနေဟာမင်းကကောင်းပါလေးမှမရှိတာဟုတ်ကွာဘယ်ခံစားတတ်ပါ့မလဲဒါနဲ့ရန်ကုန်သားမင်းငါတို့နဲ့အလဲလိုက်ခဲ့မလားသူကကျွန်တော်ရန်ကုန်သားလို့ခေါ်ကြတယ်ကျွန်တော်တော့တခြားတနေရာကိုခရီးသွားရမယ်ဆိုတော့စိတ်ဝင်စားတာအမှန်ပဲဒါပေမဲ့အိမ်ရလွတ်မှာမဟုတ်ဘူးဆိုတာသိနေတော့ငါကတော့လိုက်ချင်တယ်ကွာအိမ်ရလွတ်မယ်မထင်ဘူးကျွန်တော်အဲ့လိုပြောတော့ဝင်းအောင်ဝင်းပြောတယ်မင်းလိုက်ချင်တာသိကြလားမင်းလိုက်ချင်တယ်ဆိုရင်မင်းမေကိုငါတို့နေဝိုင်းပြောပြမယ်ကွာဘယ်နဲ့လဲအေးမင်းတို့သာရအောင်ပြောသားမပြောလို့ရလို့ကတော့ငါလိုက်ပြီးသားကျော်ထွန်းနဲ့ဝင်းအောင်ကသူတို့တောင်းဝန်သူတို့ကြည့်တယ်။အမေကိုဘလို့ရေးစီကပတ်ကုန်းပြောလိုက်ကြတယ်မသိပေမဲ့အမေကလိုက်ချင်လိုက်သွားတဲ့ခွင့်ပြုတယ်။ဒီလိုနဲ့ကျွန်တော်ဘဝရဲ့ပထမဆုံးခရီးကိုသွားဖို့ပြင်ဆင်ရတော့ပေါ့။ပြင်ဆင်ရတယ်ဆိုပေမဲ့လည်းသူတွေထူးထူးတော့မရှိပါဘူး။အင်ကြီးဝယ်စားလေးကြောဘွေထဲထည့်လိုက်တာပါပဲ။ကျွန်တော်တို့သူတို့နေရာကိုသင်တန်းပိတ်ပြီးနှစ်ရက်မြောက်နေမှာပဲရန်ကုန်ကနေသူတို့ရွာကိုထွက်လာခဲ့ကြပါတယ်။ရန်ကုန်နဲ့မြို့ဝကျွန်းပေါ်ဆိုတော့အရန်ကွာဝေးလှတဲ့နေရာတစ်ခုတော့မဟုတ်ပါဘူးသူတို့ရွာကအရာဝတီတိုင်းဖျားပုံမြို့နေတဲ့ရွာလေးတွေပါရန်ကုန်နေဖျားပုံသွားမယ်ဆိုရင်နှစ်နာရီခွဲဝန်းကျင်ပဲကြာတဲ့ခရီးပါကျွန်တော်အရင်ကနေတက္ကစီနဲ့လာခဲ့ကြပြီးပန်းစိုးရင်သင်္ဘောစိတ်မှာဆင်းလိုက်ကြပါတယ်ကျော်ထုံးကငါတို့ဟိုဘက်ကန်းကိုဇက်စီးရမှာကွာတဲ့ဇက်ဆိုတော့ကျွန်တော်စိတ်ထဲဘာများပါလဲလို့ဆိုပြီးစဉ်းစားနေလိုက်ပါသေးတယ်ပြောမှာဘတ်ဆိုးရဲစိတ်ကန်းကနေဒီလောက်ဘက်ကိုကူးတဲ့နှစ်ထပ်သင်းမောကြီးတွေကိုဇက်လို့ခေါ်မှန်းသိလိုက်ရပါတယ်။ရန်ကုန်သားဆိုပေမဲ့ဘတ်ဆိုးရဲစိတ်ကန်းကိုလည်းကျွန်တော်တခါမှကူးခဲ့ဘူးတာမဟုတ်တော့ကိုကိုတတော်ဗဟုသုတနဲတယ်လို့လည်းစိတ်ထဲကအပြစ်တင်လိုက်မိပါသေးတယ်။ကျွန်တော်တို့စိတ်ကန်းမှာ10မိနစ်လောက်ဆောင်းလိုက်တော့သင်းမောတစီကန်းကတ်လာပါတယ်။သင်းမောလက်မှတ်ခါအဲ့ဒီတုန်းကမြန်မာငွေ20ကျပ်ပါ။အခုတော့ဘယ်လောက်ဖြစ်နေပြီလဲကျွန်တော်မသိတော့ပါဘူး။တေမောကန်ကပြီးဒလဘကန်ပါလာတဲ့ခရီးတွေစင်းတာကုံသွားတော့ရန်ကုန်ဘက်စင်းမဲ့လူတွေကိုဂိတ်ဖွင့်ပေးလိုက်ပါတယ်တေမောကနိုင်ဝတ်တစ်ခါတော့
ဟိုဘက်တစီဒီဘက်တစီသွားနေတာဆိုပေမဲ့ခရီးတွေကတော့ပြတ်မသွားပါဘူးဒလဘက်ကတက်လာတဲ့ခရီးတွေ300ရှိမဲ့ပြင်ရန်ကုန်ဘက်ကဆင်းလာတဲ့လူဦးရေဟာလည်း300ဝန်းကျင်တော့ရှိမှာအမှန်ပါပဲမနေ့ကတော့ရုံးတဲ့ချိန်ဖြစ်နေတာကြောင့်လည်းပါလိမ့်မယ်ထင်ပါတယ်ကျွန်တော်အသင်းမဟုတ်ဆင်းတဲ့အချိန်ကရန်ကုန်မြို့ရေကျနေတဲ့အချိန်ဖြစ်တာကြောင့်တံတားကခက်ဆောက်ဆောက်ဖြစ်နေပါတယ်ကုန်းပေါ်နေသင်းမပေါ်မတက်ခင်စိတ်ခံနေရအောင်တံတားထိုးထားတာပါအောက်ကစိတ်ခံကမြည်ရေပေါ်အရှင်ထားတာကြောင့်ရေတက်ချိန်မှာတပြေးတည်းဖြစ်ပေမဲ့ရေတက်ချိန်မှာတော့တံတားအောက်ကိုထိုးဆိုင်နေလေးရှိပါတယ်တို့သုံးယောက်လည်းလူကြီးနဲ့အတူဆင်းလိုက်ကြပြီးတော့သင်းမပေါ်တက်ခဲ့ပါတယ်သင်းမပေါ်မှာလည်းဇင်ရောစားရောင်းသူပစ္စည်းအတူစားရောင်းသူဖရဲသေးတဲ့နက်နက်သေးတဲ့အကြော်သေးတွေနဲ့စူညံပွက်လုံးရိုက်နေတာပါပဲကျွန်တော်သင်းမပေါ်ရောက်တာနဲ့ကောကုံတစ်ခုကိုယူပြီးထိုင်မယ်လို့တော့ကြော်ထုံးကတားပါတယ်အဲ့ဒါထိုင်ပတ်စံပေးရတယ်ရန်ကုန်သားရဲ့လာအပေါ်ထဲမှာသွားထိုင်မယ်ဟာမင်းတို့ဇက်ကလည်းထိုင်ကုန်တော့လကားမရဘူးလားလို့ကျွန်တော်ကမေးလိုက်တော့မင်းတို့ရန်ကုန်မှာလကားရတာဘာရှိလို့တော့ရေခဲပေါ်ရေလောင်းပြီးကြာလာတဲ့ရေတော့ရေခဲကြီးဆိုပြီးတစ်ခွက်20နဲ့ရောင်းနေသေးတာပဲဝင်းအောင်ဝင်ပြောပါတယ်ကျွန်တော်လည်းကြောင်အန်းအန်းနဲ့သူတို့နှစ်ယောက်ခေါ်တဲ့တင်မော့အပေါ်တက်ကိုတက်လိုက်သွားလိုက်တယ်အပေါ်မှာတော့တေသားခုံနဲ့နေအစီရေတွေ့ရပြီးတော့နေရာတော်များများမှာလူပြည့်နေပါပြီကျွန်တော်သုံးယောက်လဲခက်တက်တက်ပဲခုံလူတစ်ခုမှာဝင်ထိုင်လိုက်ကြပါတယ်ကိုကြီးငုံးလေအားပေးပါဦးအတန်ကြာလို့ကျွန်တော်ကြည့်လိုက်တော့အသက်9နှစ်ဝန်းကျင်လောက်ရှိမဲ့ကလေးမလေးတယောက်ငုံးဦးတို့တွေချင်းနဲ့ထဲပြီးကျွန်တော်မိမမတ်တက်ရက်နေတာတွေ့လိုက်ရပါတယ်အဝေးစားလေးတွေကပေးညစ်နေပြီးတော့တကူလုံးလေးကြီးညိုနေနေမှုအနဲ့နောင်နှဲငယ်ထွက်နေတယ်လို့ကျွန်တော်ထင်လိုက်ပါတယ်ကိုကြီးငုံးလေဝဲပါဦးတထုတ်မှတင်ရတဲ့ကောင်မလေးကထပ်ပြောပါတယ်ကျွန်တော်လည်းသူ့ပုံစံလေးကြည့်ပြီးတနာရာနဲ့ငါးတို့ဝဲလိုက်ပါတယ်ကျွန်တော်မှပတ်စံအကြွေမပါတာကြောင့်တထောင်နဲ့ပေးလိုက်တယ်ကလေးမလေးကသူ့မှာအကြွေမရှိလို့အကြွေသွားလဲအောင်မယ်ပြီးမှပြန်လာပေးမယ်လို့ပြောတာကြောင့်ကျွန်တော်ကောင်းကြီးပြလိုက်ပါတယ်ကလေးမလေးထွက်သွားပြီးသင်္ဘောအောက်ထက်ကိုဇင်းသွားတော့ဝင်းအောင်ကကျွန်တော်ကိုလက်ကုပ်ပြီးခတ်တူးတူးပြောတယ်ရန်ကုန်သားမင်းတို့အလိန်ခံရပြီငါကောင်အဲ့ကောင်မလေးပူတဲ့ပတ်စံပြန်လာအမ်းမယ်လို့ထင်လို့လားလာမှာပါခလေးမလေးကြီးကတော့ရိုးသားသားလေးပါဒီတင်းမောင်မှာဒါမျိုးတွေကရိုးနေပြီကွာအကျွေမရှိလို့ပါဆိုပြီးမင်းပတ်စံယူသွားမယ်ပြီးရင်ပြန်မလာတော့ဘူးသူတို့ကအကျွေနဲ့ရောင်းစားနေရပဲကွာအကျွေမရှိဘူးဆိုတာဖြစ်နိုင်မှာမလားပြီးတော့အဲ့ငုံးတွေကလည်းအရင်ရက်ကအကျန်နေဖြစ်နိုင်တယ်တချို့ဟာတွေဆိုတိုးနေလောက်ပြီကျွန်တော်ကလက်ထဲကငုံးတစ်ထုပ်ကိုဖောက်ပြီးအမှန်ဆုံးတလုံးကိုအခုံခွာလိုက်ပါတယ်ပြီးတော့နန်းကြည့်လိုက်တယ်ငုံးကတိုးနေပုံတော့မရပါဘူးကွာကောင်းပါတယ်အေးဒါဆိုတော့မင်းကန်ကောင်းလို့ဒီနေ့ဥသိရတာနေမှာပေါ့ပစံတော့မျောမနေတော့နေငါကောင်ပြန်လာမှာမဟုတ်တော့မလာလဲဘာဖြစ်ပါ့ကွာလှူလိုက်တာပဲပေါ့ပစံကားကလည်းမွဲသွားမှာမဟုတ်တာကျွန်တော်လည်းငုံးလေးတွေခွာစားရင်တစ်ဖက်မှာကြံခဲ့တဲ့ပန်းဆိုးတဲ့စိတ်ကန်းကိုငေးကြည့်နေပြီတယ်ပထမဆုံးခီးဆိုတော့စိတ်ထဲမှာတော့တမျိုးကြီးပဲတင်မောကတဖြည်းဖြည်းနဲ့တလားစိတ်ကမ်းဘက်ကိုကတ်နေပါပြီကျွန်တော်တကယ်ချင်းတယောက်ကသွားနေကြဆိုတော့အထာနဲ့နေပြီမဟုတ်တင်မောကတ်သွားပေမဲ့ကျွန်တော်မစင်းနေအောင်လို့တားထားပါတယ်လူအများကြီးတိုးဝေစင်းကြတာကြောင့်လူကုန်ငယ်နီးမှစင်းဖို့နဲ့လူကျက်နေတဲ့အချိန်မှာကပိုက်နိုင်ပေါ်တာကြောင့်ပါဝင်းအောင်ပြောသလိုပါပဲတင်မောကတ်ပြီးလူတွေစင်းနေတဲ့အချိန်ထိငုံးတဲ့ကလေးမလေးကျွန်တော်စီပြန်ရောက်မလာပါဘူးလူတော်လေးပါတော့ကျွန်တော်တို့သုံးယောက်လည်းအပေါ်တက်ကနေဆင်းလာခဲ့ကြပါတယ်။အောက်မှာတော့လူတွေကတိုးဝင်နေကြတော့မှမကုန်သေးပါဘူး။ဒါကြောင့်လူအုပ်ရဲ့နောင်နာကနေရက်ဆောင်နေလိုက်ပါတယ်။ကျွန်တော်လူအုပ်ကိုငေးကြည့်နေတော့မှပဲကျွန်တော်ကိုနောက်ကနေလှမ်းကုတ်လိုက်လို့လှည့်ကြည့်လိုက်တော့စစောကငုံးတယ်ကလေးမလေးပါ။လက်ထဲမှာလည်း900တန်းအရွက်ကြီးကြီးတရွက်ကိုကင်ထားတာတွေ့ရပါတယ်။ကိုကြီးရော့ပြန်အန်းငွေ900တဲ့။ကလေးမလေးကသူပြန်အမ်းရမယ်ငွေ900ကိုကျွန်တော်စီတတိတရပြန်လာပြီးတော့ကျွန်တော်ဝင်းအောင်လှမ်းကြည့်ပြီးမျက်ခုံးပင့်ပြလိုက်ပါတယ်မင်းပြောတော့ငါအလိန်ခံရပြီဆိုခုတော့ဘယ်နဲ့လဲဆိုတဲ့ပုံစံမေးလိုက်တာပါဝင်းအောင်တော့ဘာမှပြန်မပြောပါဘူးပခုံးမင်းပြန်တွန့်ပြပါတယ်ဒါနဲ့ကျွန်တော်လည်းကလေးမလေးဘက်ကိုလှည့်ပြီးတော့ရတယ်ညီမလေးပြန်မအမ်းနဲ့တော့ကိုကြီးကညီမလေးကိုမုံမိုးပေးလိုက်ပြီလို့ပြောလိုက်ပါတယ်ကလေးမလေးကတော့တကယ်တော့ဆိုပြီးကျွန်တော်ကခေါင်းငိတ်ပြလိုက်တော့900တန်းကိုဘေးလွယ်အိတ်လေးထဲထည့်ပြီးခုံဆော့ခုံဆော့နဲ့လှည့်ထွက်သွားပါတော့တယ်။ကလေးဆိုတော့ကျေးဇူးတင်စကားပြောရကောင်းမလဲသိပုံမရပါဘူး။
ကျွန်တော်လည်းကျေးဇူးအတင်ခံချင်တာမဟုတ်တော့သူထွက်တော်ရာလေးကိုပဲပြုံပြီးလှမ်းကြည့်နေမိပါတယ်လူလဲတော်ရှင်းသွားပြီဆိုတော့ကျွန်တော်တို့၃ယောက်လူဟုတ်နောက်ဆုံးဟာနေဒလစိတ်ကန်းဘက်ကိုဆင်းခဲ့ကြပါတယ်ရန်ကုန်ကဆင်းလာသူတွေတင်မပေါ်မှာကုန်သွားပြီဆိုတော့ဒလဘက်ကဆင်းလာမဲ့လူတွေကိုတစ်ဖက်ကဂိတ်ဖွင့်ပေးလိုက်ပါတယ်အဲဒီဘက်ကနေလူ၃ယောက်ဝင်ကျင်လောက်ထပ်ဆင်းလာကြတာကိုကျွန်တော်လှမ်းမြင်လိုက်ရပါတယ်ဒီလိုနဲ့ကျွန်တော်ဒလမြို့ဘော်ကိုခြေချခဲ့ပါပြီဒလမြေကိုနေလိုက်တယ်ဆိုရင်ပဲကားသမားတွေကကြောဘူးအိတ်ကိုအတင်းပြေးဆွဲတော့တာပါပဲ။ညီလေးကော်မှုလားကိုညံကိုလား။ညီလေးကြိုက်လက်ဖြားပုံပုံကလေးဒီလိုလားဒီလိုလား။စသဖြင့်နေရာစုံကိုအော်ပြီးအတင်းဆွဲကြပါတော့တယ်။ဝင်းအောင်တို့ကဒီကိစ္စကိုကြိုးပြောထားတာကြောင့်ကျွန်တော်လည်းကိုယ့်အိတ်ကိုအတင်းဖတ်ထားပြီးဘသူနောက်မှမလိုက်ပဲဝင်းအောင်နဲ့ကြော်ထုံးနောက်ကနေပဲကတ်လိုက်လာခဲ့ပါတယ်။ဘဇူရဲ့တင်မောစိတ်မာရဲကဝင်းအောင်ကဟိုဘက်ကမှကားသမားတွေဆိုရင်ဘသူနောက်မှမလိုက်မိစေနဲ့သူတို့ယုံပြီးလိုက်မိလို့တော့ကားပေါ်မှာလူမပြေမချင်းမိနှစ်နာရီလောက်ချိန်ကုန်သွားလိမ့်မယ်လို့ကြိုပြီးတတိပေးထားပါတယ်တလားစိတ်ကမ်းမမှာတော့ဈေးဆိုင်နေစိုက်ကားသမားတွေနဲ့ခီးသွားခီးလာတွေပြည့်ကျက်ရှုပ်ထွေးလို့ပါပဲကားကြီးတွေကလည်းခီးတွေရဖို့မြို့နံမဲတွေကိုတကြောကြောအော်ရင်းလူခေါ်နေကြတာဟာလေစူညင်လို့ပါပဲကျွန်တော်တို့သူတို့နှစ်ယောက်နောက်ကနေတောင်ကြီးမြောက်ကြီးနဲ့လိုက်ခဲ့ရင်ကျွန်တော်စီးရမယ်ကားကြီးကိုရောက်လာခဲ့ပါတယ်တော်သားမျိုးရောင်ရင်မျက်စီလဲသလိုမျိုးသားတော်ရောက်တော့လဲမျက်စီလဲရတာပါပဲလားလို့စိတ်ထဲကတွေးလိုက်မိပါသေးတယ်ကျွန်တော်တို့ရောကားလက်မှတ်ဖြတ်ပြီးကားပေါ်ထိုင်ပြီလို့မကြခင်ပဲကားစာထွက်ပါတယ်အချိန်ကမိုးရွာသည်ဖြစ်ပြီးလမ်းအားလည်းမကောင်းနေတော့တလန်းလုံးရိမ့်ထိုးလို့ပါပဲလာတော်သားကြီးပြောတဲ့ကြောက်ခဲစားတော့ရင်တော့အစာကျေတယ်ဆိုတာဒီလမ်းမျိုးဖြစ်မှာပါပဲဒီလမ်းမျိုးတွေကထွက်လိုက်တော့လမ်းမဝဲရမှာစဘာကင်းတွေကိုတမျောတခေါ်ကြီးမြင်ရပါတော့တယ်။လမ်းကကျဉ်ကျဉ်၊ကားကတဆောင်းဆောင်ဖြစ်နေပေမဲ့ကျွန်တော်အဲ့ဒါကိုအာရုံမစိုက်နိုင်ပါဘူး။လမ်းမရစိမ့်ဆုံနေတဲ့စဘာကင်းကြီးတွေကိုပဲငေးကြည့်ရင်လက်ဆက်တဲ့လေးကိုကားပရင်းရံဒီအာဝရရရှူရှိုက်နေမိပါတယ်။ရန်ကုန်သား။အဲ့ဒါစဘာပင်လို့ခေါ်ရဲကွာ။မင်းတို့စားနေတဲ့စံရတဲ့ပင်ပေါ့။ငါအဲ့လောက်ထိလည်းမအပါဘူးဝင်းရောင်ရ။စဘာပင်တော့ငါလည်းသိပါတယ်။မင်းဟိုတဲ့ချင်းနေရလို့မြို့ဝင်လာတဲ့မမိုးလို့များငါ့ကိုအောက်မေ့နေလားမမိုးပြောတယ်လို့ပြောချင်တာတခုတည်းရှိတယ်ကွာဘာတော့ဟာမင်းတို့ကားကြီးစီးရတာကွာဖင်းနေရင်တွေကိုအောက်နေတာပဲကျွန်တော်စကားကြောင့်ကားတစ်စီးလုံးတဝါဝါတဟာဟာရီးကြပါတော့တယ်ကားစီးရတာနိုင်ဝက်လောက်ရှိလာတော့ထုံစံတိုင်းအိတ်ချင်လိုလိုဖြစ်လာတာကြောင့်ကျွန်တော်ကြောဖို့ရေးလေးကိုရင်ဘတ်ပေါ်တင်ဖတ်ပြီးမေးလိုက်လာခဲ့ပါတယ်ခကြီးကလည်းအဝေးကြီးမဟုတ်တော့ကြောင့်ကျွန်တော်နူလာတော့ဖျားပုံမြို့ဝင်မြေကူးတရားပေါ်ရောက်နေပါပြီ။ရထဲကိုလှမ်းကြည့်လိုက်တော့ပိုက်ချနေတဲ့ငါးဖန်းလေတွေနဲ့ခီးတယ်တင်ပြီးမောင်းနေတဲ့တင်မောခက်ကြီးကြီးတွေကိုတွေ့ရပါတယ်။မြေကူးတရားအဆုံးရောက်ပြီးတိတ်မကြခင်မှာပဲကောင်းဝင်းထဲမှာကားရက်လိုက်တာကြောင့်ကျွန်တော်အားလုံးလည်းစဉ်းငဲကြပါတယ်။တော်သေးတာပဲနောက်ဆုံးတော့ရောက်ပြီပေါ့ကွာ။ကျွန်တော်ကကားပေါ်အစဉ်စဉ်နေပဲသူတို့နှစ်ယောက်ကြောင်ခက်ကြဲကြဲလေးပြောလိုက်တဲ့စကားပါ။ကျွန်တော်ပြောရကြလိုက်တော့ကြော်ထုံးနေဝင်းရောင်ကကျွန်တော်ကိုလှောင်ကျင်တဲ့မျိုးလုံးနေနဲ့ဝိုင်းကြည့်ကြတယ်။ဘယ်ရလာရောက်အောင်မှလည်းရန်ကုန်သားရဲ့အခုမှခကြီးကတဝက်ပဲရှိသေးတယ်။ဒါကဖြာပုံမြို့ပေါ်ကားခွင်းကွာ။ငါတို့ရောက်ရောက်ဖို့ကတင်မောစီရအောင်ပဲ။ဟာတင်မောတော့မစည်းချင်ဘူးကွာ။ငါရေမကူးတတ်ဘူးကွာ။တော်ကြာရေနစ်နေမှတော့ကကားနေပဲဆက်သွားမယ်လေ။ကျွန်တော်ကကြတော့နှစ်ယောက်သားတယောက်မျက်နှာတယောက်ကြည့်ပြီးအားရပါရရေကြပြန်ပါလေ။ကျွန်တော်တော့ဘာကြောင့်ရည်မှန်သဘောမပေါက်ပါဘူးပြီးမှကြော်ထုံးကဟဲ့အောင်ရန်ကုန်သားမင်းတို့လိုမြို့ပေါ်များထင်းနေလားမိုးရင်ဘက်ဆိုရင်မြို့ပေါ်ကလည်းလို့ဘယ်ဦးမှလမ်းမပေါက်ဘူးကွာမင်းတင်မောမစည်းချင်လမ်းလျှောက်သွားမှာပဲရမယ်ဒါဆိုလည်းလမ်းလျှောက်မယ်ကွာမင်းတို့လျှောက်နိုင်လားကျွန်တော်စကားကြတော့နှစ်ယောက်သားထက်ရည်ကြပြန်ပါတယ်လျှောက်နိုင်လားဆိုတော့ငါတို့ကိုမေးရမှာမဟုတ်ဘူးရန်ကုန်သားရဲ့မင်းကိုမေးရမှာငါတို့ကဒီလိုလမ်းနေလျှောက်လာတာရိုးနေပြီကူတော့မယ်လမ်းက၄မိုင်ရှိတယ်။ကတ်တရားလမ်းဖြူဖြူကိုရှုဖနက်လေးနဲ့ရှောက်အောင်မဟုတ်ဘူးကိုလူ။အဲ့၄မိုင်စလုံးကရှုံးပွက်တည်းပဲ။ဒီတော့ငါတို့ကိုရှောက်နိုင်လားလို့မေးမယ်စာမင်းကိုမင်းပြန်မေး။တို့ကဒီလိုပြောလာတော့ကျွန်တော်စိတ်ထဲခံပြင်းစိတ်ပေါ်လာပါတယ်။တို့တော့ရှောက်နိုင်သေးရင်ငါကဘာလို့မရှောက်နိုင်ရမှာလဲပေါ့။မြူသားဆိုပြီးအထင်သေးတာမျိုးတော့ကျွန်တော်မခံနိုင်ပါဘူး။ဒါကြောင့်လမ်းလျှောက်ဖို့အဆုံးဖြတ်လိုက်ပါတယ်။အထင်က၁၇နာရီဝန်းကျင်လောက်ရှိနေပြီဆိုမဲ့ညာဒီဥရုကမိုးအုပ်နေတော့အရင်မပူပါဘူးကျွန်တော်အပူလည်းမခံနိုင်တော့မိုးအုပ်နေတာကျွန်တော်တို့အတော်ပဲဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့၃ယောက်
ကောင်းဝင်တဲ့ရနီးစက်ရထမင်းစက်ဒီဇိုင်းမှာထမင်းစားပြီးသူတို့ရွာရှိတဲ့စီကိုခြေဦးလှည့်ခဲ့ကြပါတယ်အစားပိုင်းမှာတော့အေးစေးစေးပါပဲကားကနေမြို့ပြင်ကွန်ကရစ်လမ်းဆုံးတဲ့အထိသုံးယောက်သားတယောက်နဲ့တယောက်စားရင်းနောက်ရင်းပျော်ပျော်ပါပါပါပဲကွန်ကရစ်လမ်းဆုံးရောက်တဲ့အချိန်မှာတော့ကျွန်တော်ရှိရလမ်းကိုကြည့်ပြီးကျွန်တော်တော်တော်လေးစိတ်ထဲကြမိသွားပါတယ်ကြော်ထုံးပြောတဲ့ရှုံးပွဲဆိုတာရန်ကုန်မှာလိုကွန်ကရစ်လမ်းပြန့်နေတဲ့နေရာမျိုးမှာရေကလေးဆိုးဆိုးဆက်တက်နဲ့ညစ်ပတ်နေတဲ့နေရာလေးလို့ထင်ခဲ့မိတာကျွန်တော်ရဲ့မဟာအမှားပါပဲလမ်းတစ်ချောင်းလုံးကမြေသားဖြစ်ပြီးတော့မိုးရင်းပတ်ဖြစ်တာကြောင့်လူနဲ့ကျွဲနှုန်းတိရစ္ဆာန်တွေသွာလာမှုကြောင့်ခြေရာမျိုးစုံနဲ့ဘွက်ပေါက်နေတာပါပဲတော်ပြီကွာဒီလမ်းကြီးတော့မလျှောက်ချင်ဘူးသင်းမောနဲ့ပဲသွားတော့မယ်ကျွန်တော်အဲ့လိုပြောတော့နှစ်ယောက်စလုံးကျွန်တော်ကိုကြည့်ပြီးပြုံးစီစီလှုပ်နေကြပါတယ်ပြီးတော့မှကြော်ထုံးကခုမှသင်းမောစိတ်ပြန်သွားလဲမရတော့ရန်ကုန်သားကြီးဒီချိန်ဆိုသင်းမောတွေကထွက်ကုန်ပြီမင်းညနေထိထပ်ဆောင်มาပဲရမယ်ဟိုဘက်ရောရောက်မှဆက်လေးငားတော့ပေါ့ကွာဒါဆက်မှာဒီလမ်းကသိပ်မစိုးသေးပါဘူးကျွန်တော်လေးကိုယ်စကားနဲ့ကိုဖြစ်နေတာကြောင့်ထပ်ပြီးအထုံးမတက်နိုင်တော့ပါဘူးဒါကြောင့်ရှေ့မှာမြင်နေရတဲ့ရှုံးပွက်ထဲကိုပဲရှောက်ဖို့ဆုံးဖြတ်လိုက်ရပါတော့တယ်ကွန်ကရစ်လမ်းကနေပထမဆုံးခြေချလိုက်တယ်ဆိုရင်ပဲကျွန်တော်ခြေထောက်ဟာရှုံးပွက်ထဲကိုဒူးစင်နာထိနစ်ဝင်သွားတော့တာပါပဲအားနဲ့နင်းချလိုက်တာကြောင့်အောက်မှာလေးခိုသွားပြီးတော်တော်လေးပြန်နှုတ်ယူလိုက်ရပါတယ်ပထမဆုံးခြေလမ်းမှာတည်းကျွန်တော်မှချွေးသည်ချွေးပေါက်ကျနေပါပြီသူတို့နှစ်ယောက်ကတော့ကျွန်တော်ကိုပြုံးစီစီနဲ့လှမ်းကြည့်နေကြပါတယ်ဒီလိုလမ်းကိုရှောက်မယ်ဆိုရင်ဘယ်တော့မှလမ်းအလဲရမသွားမိစေနဲ့ရန်ကုန်သားကြီးဒီလိုလမ်းမေးမှာပေါက်နေတဲ့မျက်တွေဘောကနင်းရှောက်ဒီဘက်ကမကြုံကွာသူတို့ပြောတဲ့အတိုင်းလမ်းမေးဝဲရမှာပေါက်နေတဲ့မျက်ပင်တွေဘောကနေရှောက်ကြည့်လိုက်တော့မှပဲအတော်လေးအဆင်ပြေသွားပါတော့တယ်ရှင်လေးကိုချိန်မကြုံတော့တာကြောင့်ဆွဲမနှုတ်ရတော့ပေမဲ့မြေကြီးကမာပြီးချောနေတာကြောင့်ခြေချောင်းလေးတွေနဲ့အတော်လေးကိုအားယူပြီးကုတ်ထားရပါတယ်။ဒါမဲ့ကျွန်တော်တို့အတွေ့အကြုံမရှိတဲ့မျိုးသားမှာတော့ဘလောက်ပင်တည်ထားနေနေမကြာခဏတပိုင်းပိုင်းချောလဲတော့တာပါပဲ။အရင်ကလာတဲ့ဘောင်းမီရှင်နဲ့တီရှပ်တွေလည်းရှင်တွေပေးပွားနေပြီဖြစ်တယ်လို့ကျွန်တော်ကြောပွေးအနေရောင်လေးမှလည်းရှင်တွေလူးလို့ပါပဲ။ဒေါ်သာနှစ်ယောက်ကတော့ကျွန်တော်တခါချောလေးတိုင်းတဟားဟားရည်ရင်ဘာမှမဖြစ်တယ်လို့အေးလိုလိုရှောင်နေကြပါတယ်။ဒီကြားရဲ့မျက်ပင်တွေနဲ့ရောနှောပြီးပေါက်နေတဲ့ထီရုံစုရဲ့မိနေပေါ်တတိမထားမိပဲမကြာခဏနေမိတာကြောင့်ကျွန်တော်ခြေပွားကြီးကျိန်းဆန်နေပါပြီ။ကျွန်တော်ကိုယ်တိုင်ခံမြင်းစိတ်ကြောင့်ရွေးခဲ့မိတဲ့အဲ့ဒီလမ်းကို55မိနစ်လောက်အားကျိုးမှန်တဲ့ရှောက်ပြီးတဲ့နောက်မှာတော့နောက်ထပ်ရွာတစ်ရွာကိုရောက်ခဲ့ပါတော့တယ်။အဲ့ရွာရောက်တော့ကြော်ထုံးနဲ့ဝင်းရောင်ကလှေစိတ်ရှိတဲ့စီကိုကျွန်တော်ကိုခေါ်သွားပါတယ်။သုံးလေးလမ်းလောက်ပဲကျဲတဲ့မြောင်းငယ်လေးထိတ်မှာလှေအသေးစားလေးတစ်စင်းကိုတွေ့ရပါတယ်။လေရဲ့ပေပိုင်းမှာတော့ဆက်အသေးစားလေးတစ်လုံးတက်ထားပြီးလေပေါ်မှာကျွန်တော်လိုခရီးသွားတွေဖြစ်ဟန်တူတဲ့တက်လက်ပိုင်းယောက်ျားနှစ်ယောက်ထိုင်းနေပါတယ်။တယောက်ကတော့ဖက်ကျန်းစေးဘောလေးကိုအားဝတရားပွားရှက်ရင်လေနေရန်ကိုမှီးပြီးဇိမ်ခန်းနေတယ်။လေပေပိုင်းကဆက်နားမှာတော့နှီးခမောက်ဆောင်းထားတဲ့ယောက်ျားတစ်ယောက်ရှိနေပါတယ်။ပြောဦးလေတော့ဆက်လေမေတော့ထွက်မလဲဗျ။ကြော်ထုံးရဲ့အော်တယ်ကိုကြတော့လေဘောကယောက်ျားနှစ်ယောက်လုံးကျွန်တော်တို့သုံးယောက်ကိုလမ်းကြည့်လိုက်ကြပါတယ်။လေပေပိုင်းမှာထိုင်နေတဲ့ဆက်လေးမောင်းသူဖြစ်ဟန်တူတဲ့ယောက်ျားကြီးကမတ်တက်ရပြီးလမ်းပြောပါတယ်။မင်းတို့လိုက်မယ်ဆိုရင်အခုထွက်မယ်လေကွာ။ဒီမှာကိုလာကြီးလည်းစောင့်နေရတာကြားလာပြီဆိုပြီးဆက်လေးတောင်းနေတဲ့ယောက်ျားကြီးကိုလက်ညှိုးထိုးပြန်ရင်ပြောပါတယ်။ဒါကြောင့်ကျွန်တော်တို့လည်းဆက်လေးဘောတက်ထိုင်လိုက်ကြပါတယ်။ကျွန်တော်တို့ဆက်လေးဘောရောက်တယ်ဆိုရင်ပဲဆက်လေးမောင်းသမားဦးလေးတောင်းကလေကိုထိုးဝတဲ့ထိုးပြီးကန်းအာနေဆွဲခွာလိုက်ပါတယ်။ပြန်အောင်ဆက်ကိုနှိုးပြီးချောင်းယိုးတလျှောက်မောင်းထွက်ခဲ့ပါတော့တယ်ဆက်တန်စုညံနေတာကြောင့်ကျွန်တော်တို့သုံးယောက်စကားပြောတဲ့အခါတယောက်နဲ့တယောက်អော်ပြောကြရပါတယ်ဟဲ့အောင်ရန်ကုန်သားဒီဆက်လေးရဲ့နာမည်ကိုဗေဒါကျော်လို့ခေါ်ရဲကွာဟာနာမည်ကမိုင်းလာရည်လားဘာနေမယ်နေပေးထားတော့ဒီနာမည်ကနည်းနည်းရရမဟုတ်ဘူးကွာပြီးတော့ဆက်လေးပိုင်ရှင်ဦးလေးတောင်ပေးထားလည်းမဟုတ်ဘူးသူ့ဆက်လေးကိုစီးတဲ့လူတွေကပေးထားတာဆက်လီပိုင်ရှင်ကကိုယ့်ဆက်လီကိုနာမည်ပေးမယ်နဲ့စီးရလူတွေကပေးရလားကွာဘာလို့လဲမင်းလေရန်ကုန်သားဆိုမဲ့မြေထဲမှာမျောနေတဲ့ဗေဒါဝင်တွေတော့မမြင်ဘူးမှာတော့ကြားလဲကြားဘူးတယ်မလားအေးကြားလဲကြားဘူးတယ်မြင်လဲမြင်ဘူးပါတယ်ကွာငါတို့ဒီလာတော့ပန်းစိုးရန်ကနေဒီလောက်ကိုကူးတော့တော့မြင်ခဲ့သေးတယ်ဆရာစိုးကြီးရဲ့ဗေဒါလမ်းကပြားလဲငါကြားဘူးနေလေကွာအဲ့ဒါဘာဖြစ်လို့တော့အေးအဲ့ဒီဗေဒါဝင်တွေဆိုတာမြေရဲ့ရေစီးချိန်တိုင်းတဖြည်းဖြည်းချင်းတညညမျောကြတာကွာငါတို့ဦးလေးတောင်မောင်းနဲ့ဆက်လျာတော့နှေးလွန်းလို့ကွာအဲ့ဒီဘေးဒါဘင်တွေကတော့ကြော်ကြော်တက်သွားလို့စီးရလူတွေကသူ့ဆက်လေးကိုဘေးဒါကြော်လို့ပေးကြတာကွာကျွန်တော်တို့သုံးယောက်သားတိုင်ပြန်ရီလိုက်မိကြပါတယ်
ဆိုင်ရတန်းစုရကြောင့်ဥဒိတောင်းကတော့ကြားဖို့မပေါ်ပါဘူးကျွန်တော်တို့ရောက်ကိုပြုံးပြီးလှမ်းကြည့်နေတာမြင်လိုက်ရပါတယ်ဥဒိတောင်းရဲ့ပထမဆုံးခရီးတယ်ဥလာအေးကတော့သူ့လက်ထက်ရဈေးဘောလေးကြီးကိုဖွင့်ကျော်ထုံးပြောတာကိုသဘောကျနေပါတယ်ဒီလိုနဲ့သုံးလန်လောက်ကျဲတဲ့ချောင်းငယ်လေးထဲမှာဥလီတောင်းရဲ့ဗေဒါကျော်ဆက်လီကိုမိနစ်40လောက်ဈေးပြီးမှတော့ကျော်ထုံးနဲ့ဝင်းအောင်တို့ရဲ့အစာတိချက်ကြွေမွေးရည်မြေရွာကလေးကိုရောက်ခဲ့ပါတော့တယ်လေးဆိုင်တဲ့ဆိုရင်ပဲကျော်ထုံးကရှည်ဆုံးအောင်လေးဦးဆောင်ပြီးဆင်းပါတယ်ကဲရောက်ပြီရန်ကုန်သားကြီးဆင်းကြတော့ဥလီတောင်းဆက်လီကကိုကျွန်တော်ညနေလာပေးမယ်နော်အရင်လိုတရက်500ပဲမို့လားကျွန်တော်အိတ်ထဲကမထုတ်ချင်တော့လို့ဗျာအေး900ပါပဲကွာမင်းတို့အိမ်ရစပါးရေးမဲ့ဈေးတက်တာငါဆက်လေကမတက်ပါဘူးကွာဟဦးလေးတောင်းကတော့လှုပ်ပြီကျွန်တော်တို့ရောဦးလေးတောင်းကိုနှုတ်ဆက်ပြီးကြော်ထွန်းရဲ့အိမ်ရှိရာကိုထွက်လာခဲ့ကြပါတယ်ကျွန်တော်တို့ကလုံးမှာတော့ရှုပ်နေပေးကြံနေပြီးတချို့နေရာတွေက၆နေပြီဖြစ်တာကြောင့်နုံလူးထားတဲ့ကြွေးကြီးတကောင်လိုဖြစ်နေပါပြီဦးလေးတောင်းအိမ်နဲ့ကြော်ထွန်းတို့အိမ်ကဂျားထဲမှာခြံစည်ခုလောက်ထားတာကြောင့်ရှုပ်နေပေးကြံနေရတဲ့ပဲဟိုလူကြီးဒီလူကြီးနဲ့ဖြစ်နေတာကြောင့်မျက်နှာကိုလက်နဲ့ကာပြီးရှောက်ခဲ့ရပါတယ်။ရန်ကုန်သားကျွန်တော်မှတော့ရှိုးပြက်နေပေမဲ့ကျော်ထုံးတို့ဒေါသနှစ်ယောက်ကတော့ရန်ကုန်ကထွက်လာတော့အတိုင်းပဲစမတ်ကြကြနေပါ။ရုတ်တရက်ချင်းရေရှုပ်နေပေးကြံနေတဲ့ကျွန်တော်ကဒေါသဖြစ်ပြီးသူတို့နှစ်ယောက်ကမြို့သားတော်ဆင်းလာတယ်လို့ပါပဲ။ကျော်ထုံးတို့အိမ်ရောက်တော့ရေတစ်ခွက်တော့အမောဖြေပြီးတခါလေရေချိုးချလိုက်ပါတယ်။ပြီးရင်တော့ကျွန်တော်တို့ခင်းပေးထားတဲ့သင်မြူးပြပေါ်လှဲနေရင်ရှုပ်ပွက်ထဲရှောက်လာခဲ့ရတဲ့ပင်ပန်းမှုတန်းကြောင့်ထင်ပါတယ်။ကျွန်တော်အိပ်ပျော်သွားပါတယ်ကျွန်တော်အိပ်ရနေတော့ညနေ4နာရီလောက်ဖြစ်နေပါပြီဆက်အိပ်နေကျွန်တော်နိုးလာအောင်မဟုတ်ပေမဲ့ဝင်းအောင်ရောက်လာပြီးကျွန်တော်နိုးလာရောက်မဖြစ်မနေထားလိုက်ရတာပါကျွန်တော်ဆက်အိပ်နေမိုးချုပ်ပြီးညနေစာမှာလွတ်သွားနိုင်ပါတယ်ရန်ကုန်သားထကွာမျက်နှာတက်ပြီးရင်ငါ့အိမ်လိုက်ခဲ့ဟိုမှာထမင်းစားဖို့ပြင်ပြီးနေပြီငါဒီညနေငါ့အိမ်မှာကြွေးမလို့ကွာမနေ့ပြန်မှမင်းအိမ်ခေါ်လေကွာဝင်းအောင်ကကျွန်တော်တို့ထမင်းစားခေါ်တာကြောင့်ကြော်ထုံးကသူ့အိမ်မှာပဲစားဖို့ဝင်ပြောတာပါကျွန်တော်တို့အေဂျင်မှုတူနဲ့သူတို့နှစ်ယောက်ကိုပဲတလဲစီကြည့်နေမိပါတယ်အဲအောင်ကြော်ထုံးငါအရင်ပြောတာငါအိမ်ပဲခေါ်မယ်ကွာသူမပြန်မချင်းမင်းအိမ်မှာပဲနေမှာပါကွာမနေ့ပြန်မှကြွေးလိုက်ပေါ့မင်းအိမ်မှာချက်ထားလို့လေဟင်းကတော့ကြက်သားရင်တမယ်ပဲကောင်းကောင်းရှိတယ်ကွာကျွန်တော်တို့ငွေသီးစင်းကိုငွေစရိုင်းနဲ့ချက်ထားတယ်ပြီးတော့အတူမြုံနေနေပေါ့ဒါဆိုလေမင်းအိမ်ကဟင်းတစ်ခွက်စီခက်ခဲကွာငါအိမ်မှာမန္တလေးသားချက်တယ်ကွငါရရောက်ချင်းပဲစော်ထက်လိုက်တာခုနလေးနေမဲ့ချက်တယ်ဒီရန်ကုန်သားကမန္တလေးလဲစားဖို့မဟုတ်ပါဘူးဆိုပြီးကျွန်တော်ပဲလှည့်ကြည့်ပါတယ်ကျွန်တော်တော့စားဖို့ဖို့နေနေတာတာမန္တလေးဆိုတာဘာမှန်းတော့မသိပါဘူးဒါကြောင့်ဝင်းအောင်မေးရပါတယ်အေးကွမင်းပြောလိုက်ခံရမှာပဲမင်းမန္တလေးဆိုတာစားဖို့ဖို့နေနေတာတာကြားတော့မကြားဘူးကွဘာလဲကွမန္တလေးဆိုတာမန္တလေးဆိုတာကဘယ်ပဲရိုးရိုးပဲဟို DUCK deck လို့ခေါ်တယ်မလားအေးအဲ့တော့ငါတို့ရောက်မှာတပဲလို့ခေါ်တယ်။မန္တလေးဆိုတာကသူ့ထက်အကောင်နည်းနည်းကြီးပြီးကိုလုံးပြက်ကနည်းနည်းကြီးတယ်။ဥပမာလေပုံမှန်တပဲထက်ကြီးတယ်။ပြီးတော့သူကခြေထောက်နည်းနည်းတူတယ်ကွာနည်းနည်းပူတယ်။ပြီးတော့အဲ့ဒီတပဲနဲ့မန္တလေးဆက်ပြီးဖောက်ရင်ဝေတာလီဆိုတာရတယ်။ပုံစံတော့တပဲပုံစံပါပဲ။ဒါပေမဲ့သူကအကောင်ပူထွားတယ်။ပြောရင်တော့မန္တလေးဆိုတာဘဲပဲပေါ့ကွာ။ဒါဖြစ်လေဘဲသားလို့ပြောလိုက်ရောပေါ့ကွာ။မင်းဟာလေမန္တလေးဆိုတော့ငါဘဲသိပါမလား။ဟာယိုယိုဘဲသားနဲ့မတူဘူးကိုလူဒီဘဲသားအစီရစ်ပြီးတေးရီတက်တာမျိုးသွေးတို့များရှိရင်တော့များများမစားလိမ့်နဲ့အုံနောက်သွေးကြောပြက်ပြီးလေပါဖြတ်သွားနိုင်လောက်အောင်ကောင်းတာဟာမင်းဘဲသားစားရမှာလေကောင်းတာလားမကောင်းတာလားဆိုတာတော့ငါမခွဲနဲ့တော့ဘဲသားစားပြီးသေတော့မသေးချင်ဘူးကွာလူငယ်တွေကဘာမှဖြစ်ပါဘူးကွာလူကြီးတွေဆိုရင်သွေးပေါင်တက်တက်တော့ဖြစ်တတ်တယ်ကိုပြောတာပါမင်းကလည်းတိမ်မှာကြောက်နေပြန်ပြီတိမ်မှာမကြောက်လို့ရမလားကွာငါတကငငယ်လေးရှိသေးတယ်မိမတော့မရသေးဘူးကျွန်တော်ခန်းနောက်နောက်ပြောလိုက်တော့အိရှိကုပြစ်ပေါ်ထိုင်နေတဲ့ကြော်ထုံးဖေကမိမလူချင်းငါတို့ရွာရှာသွားကွာဒီမှာချောလာပြီးပေါ်တယ်ကွာနေပါစေဖေကတခြားရှာခိုင်းမနေပါနဲ့ဝင်းအောင်မှာညီမလေးရှိသားပဲဟာသူနဲ့ပဲပေးစားလိုက်တာပေါ့ကြော်ထုံးကဝင်နောက်ပြန်တော့ဝင်းအောင်မျက်နှာကြီးညီလာပြီးစဲပါတော့တယ်ကျွန်တော်တို့သူ့စကားကောင်းနေကြတော့မျက်နှာစင်းသစ်နေလိုက်ပါတယ်ကျွန်တော်အိမ်မပြန်တက်လာတော့ကြော်ထုံးကသူ့ဝင်ရချက်တဲ့ကြက်သားဟင်းနဲ့ငရုတ်သေးစင်းချက်ကိုပကံနဲ့အစင်းနဲ့ခတ်ထားပြီးပါပြီ။ပြင်းတော့ကျွန်တော်တို့သုံးယောက်သောဝင်းရောင်အိမ်ရှိရာကိုလာခဲ့ကြပါတယ်။ဝင်းရောင်တို့အိမ်ကကြော်ထုံးတို့အိမ်နဲ့၃အိမ်နဲ့ချပါတယ်။ရွာလမ်းမှာတော့ရှုံးပွက်နေငယ်ရှိပေမဲ့
ย้อนเองเนี่ยกูดูกูร่างนี่เนี่ยเต้เข็นท่าเราเช่าเนาะมาปีเราเปล่าเต้เข็นท่าเลยสุราเต้หัวแหลมปีเข็นน้ำหกเป็นเนี่ยจะว่าเต้เนี่ยปีเนี่ยอีเนี่ยเทวีลูเดียวสาสีเข็นท่าเราปะย้อนไปเช่าเต้เดี๋ยวสียีเนี่ยพุยพุยเล่าหนีเราปะเว้ยเต้เดี๋ยวปีมาเราทงแสนได้เช่าบ่ปะเว้ยเว้ยเอาเองยอดอีหมามาทำไมไม่อยากเส้นเนี่ยเปลี่ยนท่าไปปะเว้ยเว้ยเอาเนี่ยมาเลยอ่ะนี่ยาดองลีกายมีข้อมูลทำไมไม่แก่เนี่ยอยากข
แต่เราเอ็มโอได้ดานเนี่ยวันยังไม่มาเนี่ยเปล่าเราจะไปทำไมวายอุดันทายไล่ไปสารนี่เราเลยเชื่อมันนี่เราเปล่าจันว่ามิวดาส่วนใหญ่แต่เช้ามิวดาเรื่องทำไมอยู่เจ้าซาลูซาลามิวมาเปล่าดูเอาหน้าที่แม่แม่สารอว่าเด็กเขาหนีหนีอยู่ซาลาบะแต่วันยังวันเลยที่บิดามูจันว่าทำไมไม่กันเนี่ยทำไมหนีปีเนี่ยเทปไปเลยทำไมเนี่ยมีอะไรหรือเปล่า วันนี้ทำไมเทปไปแล้วไม่ได้ไปกันวันจุ๊ยจันว่าอาณาปานาเปลี่ยนอะไรด้วยแต่ก็เราทำไมยังมาเนี่ยเนี่ยพี่จันว่าสาวนี่จ้าทำไมเด็กกันเนี่ยมาบีบเอาแต่วันนี้ว่าเฮียบ้ามาเชื่อมันนี่เนี่ยไม่ได้เล่าเนี่ยมาว่าอุจวังอาทิตย์กูอยู่ตัวพ่อท่าจะมาว่าซาตาซาวันนี้ว่าเดี๋ยวเราไปรอตุ้งยี่มาเลยอะขี้กันเนี่ยแต่ชอบยี่ไล่ไปจันว่าเลสาวัยนนท์เนี่ยเชื่อตัวว่าดีเลยแต่ชาวเซนจ้าจีนเราเลยตุ้งยี่มาเราห้องนี่นะ
ယောက်ပြောသလိုပါပဲမန္တလေးသားတော်တော်လေးကိုစားကောင်းတာပါရိုးရိုးပဲနေလို့ပိမ့်ပိမ့်လီလီလဲဟုတ်ပုံမရပါဘူးဟင်းတွေကလည်းအသားရည်ကြီးပါပဲကျွန်တော်လည်းအားရပါရစားလိုက်တာဝင်းအောင်ထည့်ပေးတဲ့ထမင်းတပကံပြင်းနောက်ထပ်ယူလိုက်ရပါသေးတယ်အားလုံးစားတော့ပြီးကြတော့အဲ့ချိန်မှာဝိုင်းဖွဲ့ထိုင်ကြရင်နဲ့လက်ဖက်ရည်ချမ်းနဲ့လက်ဖက်တုပ်ထပ်စားရပါသေးတယ်အချိန်မှထိုင်ပြီးတော့မှဝင်းအောင်တို့အိမ်ပုံစံကိုကျွန်တော်တည်တည်ချာချာကြည့်မိပါတယ်။ဝင်းအောင်တို့မိသားစုကကျော်ထွန်းတို့မိသားစုလိုပြေလည်ပုံမရပါဘူး။ကျော်ထွန်းတို့အိမ်ကသူ့မိုးပြင်တော်ရင်ဖြစ်ပြီးတော့အိမ်နောက်ဖက်မှာလည်းအိမ်ရွယ်စားတဲ့တူတူလောက်ရှိတဲ့ဇပယ်ကြီးလည်းရှိပါတယ်။ဝင်းအောင်တို့အိမ်ကတော့တာမယ်အိမ်ငယ်လေးဖြစ်ပြီးအိမ်နောက်မှာလည်းဘာဇပယ်ကြီးမှရှိမနေပါဘူး။ဇပယ်ကြီးမရှိတာကိုကြည်ချင်းအဖြစ်လဲပိုင်းရာပိုင်းမရှိတာသိတာပါတယ်။အိမ်မိုးကလည်းတဏီမိုးပါ။အိမ်ဟိုကထားတာကတော့ဝဒရံပါ။အဲယောက်မခင်းထားတဲ့ပြင်ကင်းတွေကလည်းပြင်းတော်အိမ်လူစီစီဆက်ဆက်မဟုတ်ပဲအကြားလက်တွေဟာနေတဲ့အတူရှင်မညီတဲ့ပြင်းတွေပါပြင်းတော်အိမ်တွေမှာတော့ပြင်ကင်းကိုရှာတူးခင်းတယ်လို့ခေါ်ပါတယ်ဝင်းအောင်မင်းတို့အိမ်မိုးကဒဏီမိုးလားကွာငါဒဏီပဲမမြင်မှုသေးဘူးကွာကြုံရင်လိုက်ပြောင်းကွာအေးဟုတ်တယ်ကွာအဲ့ဒါဒဏီမိုးထားတာမင်းတို့ဒဏီပင်နဲ့မကောက်ဒဏီသေးပါကြွေးဦးမယ်ငါတို့မနေ့ကလာတဲ့ချောင်းရိုးတစ်ချောင်းမှာကမ်းပြင်းမှာဒဏီပင်နေရှိပါတယ်ပေးတယ်မထားမိလို့ပါလက်ပြန်ကြရင်ကလာခုံမယ်ကိုင်းမြောင်ဝင်းတို့တဏိကျန်နေသွားခုတ်ကြတော့ပေါ့ဝင်းအောင်အိမ်မှာလက်ဖက်ရည်တောက်စကားပြောကြရင်တနားရီလောက်ထိုင်ပြီးတဲ့အချိန်မှာတော့ကျွန်တော်နဲ့ကျော်ထွန်းသူ့အိမ်ရှိရာကိုပြန်ခဲ့ကြပါတယ်အဲ့အချိန်မှာပဲဝင်းအောင်ပြောတဲ့မန္တလီသားအစွမ်းပြနေပြီမို့ကျွန်တော်လည်းမျက်လုံးတွေခက်လေးလေးဖြစ်နေပါပြီမန္တလီသားတကယ်တက်တာပဲကွာငါနေခဲ့ရအိတ်ထားတာတော့ပြန်အိတ်ချင်နေအေးငါလည်းတူတူပဲအင်းရောက်တော့ဈေးလေးပါလေအမေစီကတောင်းတောင်းမှာကျော်ထုံးအင်းရောက်တော့ကျော်ထုံးအမေစီကဈေးတောင်းတောင်းလိုက်ကြပြီးအနေရောက်သားလှင်းနေလိုက်ကြပါတယ်ကျွန်ရကြပဲထွေရလေးပါပြောနေရင်လည်းည9နာရီလောက်မှပဲကျွန်တော်အိပ်ပြောသွားပါတယ်အင်းရောက်ကြောင်းရင်အိပ်မပြောကြဘူးလို့ဆိုသူများတော့ကျွန်တော်နားမလည်နိုင်ပါဘူးကျွန်တော်တော့ဘယ်နေရာမှမစိုးအိပ်ပြောပါတယ်အခုလဲကျွန်တော်အိပ်ပြောလိုက်တာထုံးစံတိုင်းတရီးမှမနှိုးပဲမနေ့9နာရီလောက်ဝင်းရောက်လာနှိုးတော့မှပဲကျွန်တော်မျက်နှာထသိရပါတယ်ကျွန်တော်မျက်နှာတက်ပြီးအိမ်ပေါ်ပြန်တက်လာတော့ဝင်းရောင်ကစီးပြော့ပါတယ်ဝင်းရောင်ကံကောင်းနေရန်ကုန်သားကြီးဒီမနေ့ပဲငပြင်းကြီးစင်းနေပြီကွာမင်းတော့စားအောင်မယ်ဝင်းရောင်မင်းပြောတဲ့ငပြင်းကြီးဆိုဘာလဲကွာမင်းတို့စီရောက်မှာပဲမန္တာလီရောဝေသာလီရောငပြင်းရောငါမကြားဘူးဓာတ်ကြီးစုံနေတာပဲလာပါအိမ်ချုပ်ခဲ့ကွာဘောင်းမီပဲဝတ်ခဲ့ငါနဲ့တူလိုက်ခဲ့ကျွန်တော်လည်းဘာမှရှာရှည်ပြီးမေးမနေတော့ပဲဝင်းရောင်ခေါ်ရင်တော့လိုက်ခဲ့ပါတယ်ကျွန်တော်နောက်ကကြော်ထုံးလဲပါလာတယ်။သူ့လက်ထဲမှာတော့အဝိုင်းပုံစံလှုပ်ထားတဲ့တန်ချောင်းကိုပိုက်ကွက်ခက်စိတ်စိတ်လေးတွေစွန့်ထားတဲ့အရာတစ်ခုကင်လာတာတွေ့ရပါတယ်။ပိုက်ကွက်ကတော့ရှည်မြုံမြုံပါ။အထူးစံဆိုရင်မမေးရရင်မနေနိုင်တဲ့ကျွန်တော်မေးမလို့ပါဇက်ဟားလိုက်ရုံရှိပါသေးတယ်ကြော်ထုံးက။ဒါဟိုဘာကြီးလဲမေးမလို့မို့လား။မေးမနေနဲ့ငါဖြစ်မယ်။ဒါဟိုဒိုင်းခွင်းလို့ခေါ်တယ်။ခိုးကောင်ပြောတဲ့ငပြင်းကြီးခတ်ဖို့။ခတ်ဖို့ဆိုတော့ရေခတ်တယ်လို့မျိုးလား။ဘယ်ရသွားခတ်မှာလဲ။
ကမေးမနေစမ်းမလဲရန်ကုန်သားရေခဏနေမယ်တွေ့ရတော့မယ်ဟိုရောက်အမင်းသိမှာပေါ့ကျွန်တော်တို့ရောက်ဘောင်းမီတို့လေးတွေနဲ့အရင်နေ့ကဆက်လေးရက်တဲ့ချောင်းဆက်စီကိုရှောင်လာခဲ့ကြပါတယ်ချောင်းဟာရေကျနေချိန်မှာချောင်းဟာကျွန်တော်တို့အရင်နေ့ကဆက်လေးစစည်းခဲ့တဲ့နေရာလို့ချင်းချင်းလေးမဟုတ်ပါဘူးရွာချောင်းဟာတော်တော်လေးကျယ်ပါတယ်ဒါပေမဲ့ရေကျနေချိန်ဖြစ်တာကြောင့်ချောင်းထဲမှာစီးနေတဲ့ရေကလင်းကားလန်လောက်ပဲကျယ်ပါတယ်ဟောပါကြည့်ကြီးလေမှာမင်းမင်းမင်းနဲ့အကောင်လေးကြီးကိုနေရတွေ့လားကြော်ထုံးပြတဲ့စီကိုလှမ်းကြည့်လိုက်တော့ဟုတ်ပါတယ်ခမင်းမင်းအကောင်လေးတွေရည်စည်းနေတူမျောပါလာတာကိုတွေ့လည်ရပါတယ်မင်းတို့ပြောတော့ငပြင်းကြီးဆိုကနန်းနေပဲကွာအေးဟုတ်တယ်အဲ့ကနန်းကိုပဲငါတို့ကငပြင်းကြီးလို့ခေါ်တာဘာလို့လဲကွာငါတို့ယောက်မကနန်းဟာတစ်နှစ်ကိုနှစ်ကြိမ်စင်းနေကွာငါတို့ယောက်မတွေမဟုတ်ပါဘူးမြို့ဝကျုံးပေါ်နေရာတိုင်းလူလူမှာဒီလိုပဲစင်းကြတာမိုးကြကားစားမှတစ်ချိန်အခုလိုကောက်ဆိုင်တဲ့မိုးလေလောက်မှတစ်ချိန်စင်းတာပထမတစ်ချိန်ကတော့အခုလိုမဟုတ်ဘူးကွာချောင်းရည်တစ်ပြင်လုံးကနန်းနေဖြားခင်းထားသလိုမဲနေအောင်စင်းတာပထမတစ်ချိန်ကတော့နှစ်ရက်လောက်စင်းတယ်အခုတစ်ချိန်စင်းတဲ့ကနန်းကျတော့အကောင်ပူကြီးတယ်ဒါပေမဲ့စင်းတဲ့ရေအတွက်ကနေသွားတယ်ပြီးတော့ဒီကောင်တွေကိုဘာလို့ငပြင်းကြီးလို့ခေါ်လဲဆိုတော့ဒီကောင်တွေကရေကူးပြီးစင်းတာနေတယ်ကွာချောင်းထဲမှာမျောလာတဲ့ဒဏိပေါင်တွေဒိုက်တွေပေးတာပဲနေပေါ်မှာတက်စီးပြီးလိုက်ကြတာများတယ်ရေကူးကမှပြင်းတဲ့ကောင်လေးမို့လို့ငပြင်းလို့ခေါ်ကြတာကွာ။အော်ပြီးတော့တချို့ကလည်းဖောင်စည်းကနန်းလို့ခေါ်ကြသေးတယ်။ဒီလိုဆိုတော့လေမင်းတို့နာမည်ပေးထားတာဟုတ်နေတာပဲ။တနေ့ဟိုးရေလေမှာဈေးနေတဲ့ကနန်းလေးကိုမင်းဟာရင်ဘယ်လိုလှမ်းကမ်းမှာလို့။မိမောက်မိပဲတဲ့။ကျွန်တော်ကမေးတော့ဝင်းအောင်ကငါတို့ချောင်းကရေကြချင်းဆိုရင်လူကြီးတယောက်ရေစိုးတော့ပဲနဲ့တာကွာ။ပြီးတော့ဒီနေရာရေလေမှာအုံးမေမြေစုံကြီးရှိတယ်။အဲ့ဘောတက်လိုက်လို့ချင်းဒူးစစ်လောက်ပဲရှိတော့မှာအဲ့ဒီကနေတက်ခံရုံပဲကျွန်တော်ရေးလဲလှမ်းကြည့်လိုက်တော့သူပြောတဲ့အုံးမေအမြင့်ဆုံကြီးဆိုတာလည်းမတွေ့ရပါဘူးဟုတ်ကောဟုတ်လို့လားကွာဒီနားမှာအုံးမေမြင့်ဆုံကြီးရှိတယ်ဆိုတာမင်းတို့ကဘယ်နဲ့လို့သိရလဲပြီးတော့ရေးလဲကောင်ကြီးမှာဘယ်ကအုံးမေကလာပေါက်လို့ရှိမှာလို့ဒီရန်ကုန်ကရှာရှည်လိုက်တော့ကွာဝင်းအောင်စင်းကွာမင်းမတက်သွားရပြလိုက်ဝင်းအောင်ကကဲစံမှာထိုးထားတဲ့ဝါဒနာလေးပေါ်ကနေရေးတဲ့ကိုဝုန်းကနေခုံချလိုက်ပါတယ်ပြင်းအောင်ရေးလေတနေရာကိုလက်ပြကူးသွားပြီးတခုခုလှမ်းဆွဲလိုက်ပါတယ်ပြီးတော့မတ်တက်ရက်ပြပါတယ်သူပြောသလိုပါပဲရေကဒူးစင်းလောက်ပဲရှိတော့တာပါကဲယုံပြီလားရန်ကုန်သားဒီနေရာမှာအုံငုံရှိတာဘယ်လိုသိလဲဆိုတော့ဒီချောင်းယူတစ်ချောင်းကငါတို့ငားတွေပဇုံတုပ်တွေစင်းငုံနေကြကွာဘယ်နားမှာကြောက်ရှိတယ်ဘယ်နားမှာဘာငုံရှိတယ်ဘယ်နားတော့ပဇုံနေတတ်တယ်ဘယ်နားမှာငားချင်းရှိတယ်ဆိုတာဆိုငါတို့အကုန်သိတယ်ရေလေရောက်နေတဲ့အုံငုံတွေကတော့ငါတို့မမွေးခင်တည်းကရှိတာကွာချောင်းဆိုတာအမြဲတမ်းဒီတနေရာနဲ့စီးနေတာမဟုတ်ဘူးလေ။ဟိုဘက်ကကန်းပြူလိုက်ရင်ဒီဘက်ကကန်းကောသွားတတ်တယ်။ကန်းကောတယ်ဆိုတာမြေပို့သွားတာကိုပြောတာပါ။အဲ့တော့အနှစ်30အတွင်းမှာချောင်းကဒီဘက်ကိုကန်းကတ်လာမယ်။ဒီဘက်ကကန်းမပြူအောင်ထိန်းထားရင်ဟိုဘက်ကိုကန်းကတ်သွားမယ်။ဒီတော့အရင်တော့ကန်းဆက်မှာရှိခဲ့တဲ့အုံးမင်းကချောင်းရေစီးချောင်းပြောင်းတာကြောင့်အလဲရောက်သွားတာဖြစ်မယ်ထင်တာပဲ။ဒီလောက်နှစ်တည်းအကြာကြီးကိုအုံးငုံကမမျိုးဘူးလား။တချို့ငုံတွေလည်းမျိုးကြတယ်ကွာ။အချင်းကြလိုက်ရေတိုက်စားပြီးအုံလက်ကျွတ်ပါတော့ကြတယ်။တချို့ငုတ်တွေကြတော့လေအခုတည်းရှိနေသေးတာပဲ။တချင်ချင်းတို့မျောမှာပေါ့ကွာ။ကြော်ထုံးကကျွန်တော်ပခုံးကိုပုတ်ပြီးဝင်းရောင်ရှိရာရေလဲအုံငုတ်စီကိုကူးသွားပါတယ်။ကျွန်တော်တော့ရေထဲဆင်းပေမဲ့ကန်းဆက်မှာပါပဲ။သူတို့ကရေရတိန်တယ်လို့ပြောပေမဲ့ရေစီးကျန်းနေတာကြောင့်ကျွန်တော်ရေလဲကိုမသွားရဲပါဘူး။ဒါကြောင့်ကန်းမေးရောင်ကူးလာတဲ့ကနန်းတစ်ကောင်းနှစ်ကောင်းကိုလက်နဲ့ပဲကောက်နေလိုက်ပါတယ်။သူတို့တယောက်နိုင်ဝက်လောက်ခတ်ပြီးတဲ့နောက်မှာတော့ကနန်းနေအိတ်တလုံးအပြည့်ရပါပြီ။ဒါကြောင့်ကျော်ထုံးကကနန်းအိတ်ကိုထမ်းကျွန်တော်နဲ့ဝင်းရောင်ကနောက်ကနေပြီးအိမ်ပြန်ခဲ့ကြပါတယ်။အိမ်ရောက်တော့ကနန်းအိတ်ကိုအိမ်သားတွေရှေ့ချပေးခဲ့ပြီးကျွန်တော်တို့သုံးယောက်ကတော့နောက်တနေရာဆက်ခဲ့ကြပါတယ်။အဲ့ဒီနေရာကတော့အရင်နေ့ကဝင်းရောင်ပြောတဲ့ကိုကြီးမြာဝင်းတို့ရဲ့ဓဏိကျန်ရှေ့ရာကိုပါ။ကျွန်တော်တို့သုံးယောက်ရွာထဲတစ်လျှောက်ပေါင်းမိတို့လေးတွေနဲ့ရှောက်ခဲ့ကြရင်ရွာနောက်ဘက်ခြံကိုထွက်ခဲ့ကြပါတယ်။ကျော်ဆုံးရောက်နေဆိုရင်ပဲလေခွတ်သုံးခွတ်လောက်အကွာမှာစိမ့်ဆိုးရဲ့တဏီတော်ကြီးကိုလှမ်းမြင်ရတာပါပဲကျော်ထုံးကတဏီတော်ကြီးကိုလက်ညှိုးထိုးပြီးအဲ့ဒါဘောကောတဏီပင်ဆိုတာအော်ငါတို့ဆုံးဆုံးကကနန်းခတ်တဲ့နာရေဆက်မှာလေငါအဲ့ဒီပင်တွေ့ခဲ့သေးတာပဲအရွက်ကအုံရွက်နဲ့ကျူတယ်နော်အေးဟုတ်တယ်ချောင်းဆက်ကအပင်တွေကတော့မျောလာတဲ့တဏီသီးတွေကနေအလေးချပောက်တော့ဘောကွာအရွက်ကအုံရွက်နဲ့တူဝင်မဲ့ तू ကအရွက်ပိုကြီးရဲ့ကွာလာကွာနေမမြင်ငယ်တဏီသီးသွားခုအောင်ကျွန်တော်တို့ရောကဒင်းယူဘောကနေတဏီတော်ရှိအောင်ရှောက်ခဲ့ကြပါတယ်
ကတဲ့ရဲ့တပတ်တစ်ချက်မှာတော့စိမ့်ဆိုနေတဲ့စဘာကင်းတွေရှိနေပါတယ်။ဗလမကဲမှာလည်းကောက်ဆိုင်နေကြတဲ့ကောက်ဆိုင်သမား၄၅ယောက်ကိုလှမ်းမြင်နေရပါတယ်။တဏီတော်ဆက်ရောက်တော့ဝင်ရောပဲရှေ့ရနေဦးဆောင်ပြီးဝင်သွားပါတယ်။မဝင်ခင်တက်ကိုင်းကျောက်တစ်ခုကိုအရင်ကောက်လိုက်ပြီးရှေ့မှာရှိတဲ့ခြုံတွေနဲ့တဖုံဖုံရိုက်နေပါသေးတယ်။ဘာလို့ရိုက်တာလဲကွာ။ဘာကောင်းရှိလို့လဲ။မွေးကွာ။ဒီတဏီကျန်ကမွေးခဏခဏတွေ့တယ်။တွေ့လိုက်လဲမွေးဝေးတယ်ပဲ။ဟာမွေးဝေးလား။ဝေဝေးဆိုတဲ့အတန်ကြားတာနဲ့ကျွန်တော်ရှေ့မတူရတော့ပါဘူး။ဝေဝေးကရင်စေးမမီဘူးလို့လည်းကြားပူထားတော့ကျွန်တော်ချွေးရတာပြန်လာပါပြီ။ဒီလိုနေရာမျိုးမှာဝေဝေးကိုက်လိုက်ရင်တော့မြို့ပေါ်စေးရုံမရောက်ခင်ပဲပွဲချင်းပြီးနိုင်ပါတယ်။မကြောက်ပါနဲ့ရန်ကုန်သားရဲ့အရှိရဒုံနဲ့ခြောက်သွားမှာတော့ဝေဝေးလဲရှေ့နေလဲပြေးပြီပေါ့ကွာ။ပြီးတော့ဒီနားအဆက်လေးပဲခြုံမိုးတာပါအထဲရောက်ရင်အောက်မှာရှင်းနေအောင်မြင်ရပြီ။အနောက်ကကြော်ထုံးကဖိန်တွန်းပြီးနေတာကြောင့်ကျွန်တော်လည်းမရေတရေရှေ့ဆက်တိုးခဲ့ပါတယ်။ကံကောင်းထောင်းမှကြော်ပဲဘာမွေဝေးမှမတွေ့ရပါဘူးခြေလန်းဆယ်လန်းလုံးလှမ်းပြီးနောက်မှာတော့အောက်မှာခြုံနေမရှိတော့ပဲခက်ပြုတ်ပြုတ်မြေသားပဲရှိပါတော့တယ်တဏီမင်းနေကတော့အစီရေပါပဲအပင်တိုင်းလုံးလုံးမှလည်းအပြူတွဲကြတဲ့တဏီသည်အခိုင်ကြီးတွေကိုတွေ့ရပါတယ်တဏီကိုင်မမြင်ဘူးသူတွေအတွက်မျက်စိနဲ့မြင်လာအောင်ပြောရရင်တော့တဏီသည်တီးပုံကငပြောကိုင်တီးတယ်လို့ပါပဲအခိုင်တစ်ခုတည်းကနေအသီးတွေအဝိုင်းပုံစံကြီးဖြစ်တဲ့အထိစီးပြီးတီးနေတာပါစီယုံသည်တည်တယ်လို့ပါပဲ။ငါပြောသည်လို့အခိုင်တစ်ခုမှာအဖီးလိုက်ခွဲသည်တာမျိုးတော့မဟုတ်ပါဘူး။ပင်စည်ရည်ထွက်လာတဲ့အညာရန်တစ်ခုရှိပါတယ်။အဲ့ဒီညာရန်ရဲ့ထိတ်မှာအသီးတွေစုပြီးဝိုင်းဝိုင်းဖြစ်နေတာပါ။ဝိုင်းဝိုင်းဆိုပေမဲ့ချောပြောင်နေတာမျိုးတော့မဟုတ်ပါဘူး။အသီးတွေအများကြီးပူးကပ်ပြီးတည်နေတာကြောင့်အသီးတစ်ခုစီရဲ့ထိတ်တွေလိုက်အဖူးထိတ်တွေတော့ရှိပါတယ်။အဲ့ဒီအခိုင်လိုက်ကြီးကိုတည်လာပြီးထုချေလိုက်တော့မှအသီးတွေကတလုံးချင်းကွာထွက်လာတာပါ။ဒဏီသီးကအုံးသီးတို့ထန်းသီးတို့လိုအသီးတစ်မျိုးပါပဲ။အဲ့ဒီဒီလိုပဲအထဲကအဆန်ကိုစားရတာပါအဆန်ကတော့ထန်းသီးလိုပဲပျော့ပျော့ပါအသီးနုသေးရင်တော့အရင်အနေနဲ့ပဲတွေးရတတ်ပြီးအသီးရင်လို့တော့ရင်လေအထဲကအဆန်ကကြိုက်မရတော့တဲ့အထီကိုမာသွားပါတယ်ကြော်ထုံးတို့နှစ်ယောက်ကတော့ဓာတ်တည်ခြင်းမို့အနေတော်လောက်ဖြစ်မဲ့အခိုင်တွေကိုခုတ်ကြပါတယ်အဲ့ဒီတဏီတော်တွေမှာပဲကျွန်တော်တို့သုံးယောက်ဝါတဲ့အထီခွဲစားခဲ့ကြပြီးအိမ်ကိုတယောက်တစ်ခိုင်စီထမ်းပြီးပြန်ခဲ့ကြပါတယ်အပြန်မှာတော့မွေဝေးလဲကျွန်တော်သတိမရတော့ပါဘူးချုံနေတဲ့ကိုရှည်ဆုံးပါပဲနင်းပြန်လာခဲ့ပါတယ်။ဘာကောင်းမှမနင်းမိခဲ့တာတော့တော်တော်လေးကံကောင်းလို့ပါ။ကျွန်တော်တို့အိမ်ပြန်ရောက်တော့ကြော်ထုံးအိမ်မှာအိမ်သားတွေကကဏ္ဍန်းကိုယွေးနေကြတာတွေ့ရပါတယ်။ကျွန်တော်ကဘာကိုယွေးနေကြမှန်းမသိတာကြောင့်မေးရပါသေးတယ်။ဘာတွေယွေးနေကြတာလဲဗျ။အမိုက်တွေဖယ်နေကြတာ။မဟုတ်ဘူးရန်ကုန်ကကဏ္ဍန်းတွေကိုအထီးနဲ့အမယွေးနေတာ။ငါတို့ကအမပဲစားတယ်။အထီးကိုမစားဘူးကွာ။အထီးကမစူးလေ။ကဏ္ဍန်းဆိုရင်အမပဲစူးတာ။စူရဲဆိုတော့စူဖြူပြီးစားလို့ကောင်းတယ်လို့ဆိုလိုတာပါနေပါဦးမင်းတို့အထီးနဲ့မှဘလို့ခွဲကြတော့ဒီမှာကြည့်အထီးဆိုရင်ဘိုက်မှာဒီလိုအစင်းတစ်ချောင်းပါတယ်ငါတို့ကအဲ့နေရာကိုချက်လို့ခေါ်တယ်အမကတော့ဘိုက်တစ်ခုလုံးဖွေးနေတာတေချာကြည့်ကျွန်တော်ကြော်ထုံးပြတဲ့ကနန်းနှစ်ကောင်ကိုတေချာရှင်းကြည့်လိုက်ပါတယ်ဟုတ်ပါတယ်တကောင်ကဘိုက်မှာဖွေးနေပြီမဲ့တကောင်ကတော့ဘိုက်မှာအစင်းတစ်ချောင်းပါပါတယ်အထီးရဲ့ဘိုက်ကိုခွာလိုက်ရင်အစင်းတစ်ချောင်းနေရာသာကွာလာပြီးအမောက်ခွာလိုက်ရင်တော့ဘိုက်တစ်ခုလုံးကွာကြလာပါတယ်။ဒါဆိုမင်းတို့ကအထီးတွေကိုလှင့်ပြကြတာလား။ငါတို့ကချောင်းနဲ့ပြန်လွတ်လိုက်မှာကွာ။တချို့ဘဲမွေးတဲ့လူတွေကတော့အချောက်လှမ်းပြီးဘဲစာကျွေးကြတယ်ကွာ။ဘဲတွေအဲ့ဒါစားရင်ဥနှုံးကောင်းတယ်လေ။ကနန်းစားပြီးဥတဲ့ဘဲဟုများဆိုရင်အထဲမှာကွာအနှစ်ကိုရဲနေတာပဲ။လှုပ်ပေးလိုက်ပါကွာအမစားရင်တော့ပါပြီ။အေးပါငါတို့ကတော့လှုပ်ပေးလိုက်မှာပါ။ကဲရီချိုးရမယ်ကွာခဏနေတော့ကနန်းလိုစားကြတာပေါ့ကနန်းမတွေရွေးထည့်ထားတဲ့ကောစလုံတွေကကနန်းတွေကိုကြည့်ရင်မကြခင်အလှော်ခံရတော့မှကြောင်းတနာမိလိုက်ပါသေးတယ်။အော်တနာစီကကနန်းအမလေးတွေလို့တော့စိတ်ထဲကတွေးလိုက်မိပါသေးတယ်။ရီချိုးပြီးလို့ကနန်းလိုထိုင်စားကြတော့ပကံထဲမှာကျွန်တော်လက်ကြည့်ပါပဲ။ကြော်ထုံးကတော့တတိပေးပါတယ်။ရန်ကုန်သားထိစားနော်ဘိုက်နာမဲတဲ့။အေးစေးပါရပါတယ်။ကျွန်တော်ကတော့ခက်တီတီပါပဲ။တိလို့တတိပေးတဲ့လူကိုတော့မဲ့ပြလိုက်ပါသေးတယ်။မကြပါဘူးညနေဆောင်တာနဲ့ဘိုက်ကျင်တာလို့အိမ်သာနဲ့အိမ်မော်ကို၆ခေါက်လောက်ပြေးလိုက်ရပါတယ်။မင်းတို့ငပြင်းကြီးရလဲကွာချောင်းနဲ့စင်းတော့ဒါပြင်းလို့ဖောင်စည်းပြီးစင်းတယ်။ငါဘိုက်ထဲကျတော့စင်းလိုက်တာ၆ခါတော့ဦးချင်ပြီ။လူလည်းမြုံမြော်ပဲကျွန်တော်ရဲ့ကြော်ထုံးရင်။အဲ့ဒီညနေကကြော်ထုံးအမေတိုက်တဲ့ဝမ်ပိတ်စီစွမ်းလူသာကျွန်တော်တက်တာရလိုက်တာပါ။အိမ်သာမတော်တော့ရင်မဲ့ဘိုက်ကတော့ရစ်ပြီးနာနေတာပါပဲ။ငပြင်းကြီးနေနောက်နှစ်ခေါက်လောက်များထက်စေးရင်ကျွန်တ
ကျွန်တော်အိမ်သားတွေရနေတော့အိမ်မော်ပြန်တက်နိုင်မယ်မထင်တော့ပါဘူးခုတော့ငပြင်းကြီးလည်းမစားရကြပါဘူးကြော်ထုံးတို့ရွာလည်းမရောက်ခဲ့တာနှစ်တည်းမနေတော့ပါဘူးနှစ်တခုရဲ့ကောင်းစိတ်ချင်းရောက်တိုင်းကြော်ထုံးတို့ရွာငပြင်းကြီးတို့ကျွန်တော်တတိယနေသေးပါ